ဟုတ်ကဲ့ဒီခါတော့တမင်တို့အလှူတိုင်းကချင်းတို့နေရဲ့မိတ်ဆွေများချင်းတဲ့ဟုတ်ကဲ့မန္တလေးမြို့အစံဝင်ပါတော့ဥစားဝယ်တမင်တို့ဆွေဝင်တင်ချင်နေတင်တောက်ဆုံထားရင်မျက်စင်အားဆွေချင်းလေးကိုတမင်ရဒီခါမှာဖြော်ပြပေးပါမယ်ရှင်မျက်စင်အားဟုတ်ပြီတော့ပြောပြီတောက်ဆုံချက်ဆန္ဒပြောသွားအလိုအလို